来了，没看见，你看，看，听你妈去呗。嗯。 不干了，不干了。呀，明天再不干。我是代表我们的，三万多三万。嗯。行了吧，回去，我回去，明天嘛，去的股票要你买。拜拜。 喂，喂，嗯，喂嘞，这个不知道嘞，嗯，哦。 你那个，哇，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 
开饭店。开饭店。Hello。那个也是不是一个？哦。那一天嘛，都不会啊，都到你这边。将来都在这边。对的呀。嗯，是不是？我看过多少家家了，天都不干。哈哈哈！那没差不起啊！真的，真的，真的差不多，都派进去，派家里。我能了。嗯。你去俄罗斯当地的阿拉夫去哪里？阿拉几乎哪一点嘛？哎。好，不打。那边把个也不自己拿来嘞。对呀，本地的也蛮好的。对。不知道呢，你哪来？哪来？那边啊，他那边啥子人啊？多啊，那边的。哦，阿拉没有来家里啦。那边是哪来？哦，在这里标嘛咯。哦，我不如你标嘛，我晓得。那边人不得了，那边人不得了。不，一天啊，也买。西来。自己，但是我毕业的话呢，来一天呢，不会搞木里头了。偏呢，明年。比外面哪都不高呀，我。我看哪里呢？我哎，比别他哪个嘛都也会。我听我讲的也是。嗯，啥也花的，苏丹啥的以为，还比不得的以为，那买的要好看呢。好个，对对，没有污的，没有污了，没有污。阿们来穿，所以，一不热切。
အပြိုကြီးဘွားမှာမကျွတ်စင်နဲ့နော်ဆူတောင်းပေးပါလေချစ်တယ်နော်အဲ့ဘလို့ဘလို့ဘူးဘွားမကျွတ်စင်这是那边吧的。好了，我们第二家。这个东北多了，多九月多了。九月了。黄色林的脚底也是白的。ဒီလေးလာဆောင်ပြီးရေဒီမဆက်လေးလာဆောင်ပြီးရေဘယ်ရင်တက်နေဆိုပြီးထားရေဒီဇိုင်နာမင်းပြင်ရပါဆိုလဲဒီမှာရေနေ့က surprise party ပါတီလုပ်ပြီးရေခုရေခလုတ်ကတီချိုးနဲ့တီချိုင်းနဲ့ဒီမှာရေအတော့ဘူးဒီငကလေးကနဆွဲလေးကအမေကိုယ်တိုင်ဒီဇိုင်းဆွဲပြီးတော့လုပ်ပေးတာလည်းနော်မင်းချစ်ကြနော်အဲ့တော့ဘလို့လက်ခံစားလဲဒါဘလို့ပုံမျက်နှိုးထားမျက်နှိုးထားကြတယ်ဘာလို့လဲအဲ့လိုမျိုးတိုင်းလေးရင်းကြိုက်တာလို့ငကလေးစားတာအဲ့ဒါကဘာလို့လဲဒီနည်းပုံစံလေးပေါ့နော်အဲ့ဒါလေးကိုအမေကပြန်ပြန်ဆန်းတင်ပြီးတော့အရှိလေးလည်းဟုတ်ပါပြီရီတာဆက်ဆက်ရေးပြောပြပါမယ်နေရနေလို့ပါတဲ့နေနေမပြောခဏလေးတော့မင်းသမီးနဲ့ကိုမြင်ရလိုက်အောင်ဆော်လဲမှလည်းကြောက်လိုက်လွှင့်ပေးနေဟုတ်မဖေးမိမိထိတ်ထားလေးကိုသွားကြည့်ပြီးပြီလားသွားတွေ့ပြီးပြီလားတဲ့ရဲချစ်နော်မိမိထိတ်ထားလေးဒါသူငယ်မှလေးသူနဲ့တင်ညာရဲ့မဲတဲ့မင်းပြုတ်ဦးတဲ့ဒီလက်မှာဟောရမှာရဆုတောင်းပေးထားပါကျေးဇူးပါကိုမင်းပြုတ်ဦးနန်နီလိုင်းပြန်ဟုတ်တယ်ပြပါဘာ။ဟုတ်။ဟုတ်ခဏလေးဦးဟိုအထယ်တော့ပတ်ဝင်လာမလို့ခဏလေးပါ။ခဏလေးပါပင်ဖူးပြန်ပြပါမယ်။ရှုပ်ပတ်ဝင်လာ会今天心里不拉路的呢了会妈妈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 ပါလားပြရတယ်ပြေးလာစီမီပေါင်းဘယ်လောက်လဲအားလုံးမလို့အားလုံးမစီမီက10,000ပါဖွေးကိုပါလာလက်ဆောင်ပြရပါဘယ်လောက်လဲဒီလိုညိုက်တယ်မရမနက်ပိုင်းနဲ့မွေးနေ့ကခွဲမှာငိုထားတာလားမျက်လုံးလေးတွေမို့နေလို့ပါတဲ့စ
ုမကျော်ဘယ်နှစ်ပြည့်တာလဲသတိသတိအစလေးရှောက်ရှောက်ရောက်ရောက看那是。你以前哪来嘛？不能。这个，我来乱了，我不要了。以前哪？哎呀，兄弟，那也难。哦，都是模糊的，都是那米粒吧的。苏德沙椒。不要不要哈的。怎么？老呀。再看嘞，困难了嘛，背后嘛，我弄那些水果片，别来的。靠背吧，露着嘞。你刚才那点你都爱买。不是。你刚才那点你也没得买吗？哎妈哇。好的。哎妈的话嘞，哦，完嘞，咱们家人呢？你刚才那点也没得买吧？来分分呀。我管。下面那回弄啥来着？这家不是啥比较常来吗？喏。True.